စိတ်ကူးရွံ့လို့ခြင်းဒီလိုကလေးတယောက်ရဲ့တိတာထူးခြားတဲ့စိတ်တော်သားနဲ့အပြုတ်မှုတွေလာတော့နံပါတ်၁မူရပြီးအမျိုးမျိုးလုပ်တယ်နောက်ဆုံးရလကအတူတူပဲဖြစ်ပါတယ်အငဲလို့ငြိမ်သက်နေတတ်ပါတယ်အောင်မြင်မှုရရဖို့စွန့်ကြည့်နေပါနေသူဖြစ်နေတဲ့ဒီစိတ်ကူးနဲ့ရောက်နေတာကအတန်တွေကလက်တွေကပါနဲ့မညာချီဝင်းနေတယ်ဖြစ်တတ်ပါလေ။နံပါတ်၄တခါတည်းခုံမာထန်ကြီးဇတဲ့အပြင်ကိုတမေတမောငင်းနေတတ်ပါလေ။နံပါတ်၃ပုံဆွဲတာပိုချစ်တီချဲလောက်တာသူများနဲ့မတူတာတစ်ခုခုကိုစိတ်နဲ့တည်တယောက်တည်းလုပ်နေတတ်ပါလေ။နံပါတ်၄အတန်တန်ဆွေးနွေးမှုတွေပါဝင်မပါတဲ့ဖက်ချောင်းသူများဆွေးနွေးနေတဲ့အကြောင်းအရာနဲ့မဆိုင်တာကိုငေးခွန်းဝင်မိတတ်ပါလေ။အဘငါအမြဲတမ်းအများအားကလုပ်ရတဲ့အလုပ်မျိုးဆိုသူမလုပ်ဖဲနေမယ်။နံပါတ်၆တစ်ချမ်းလုံးကလုပ်ပြီးတော့တမေတမောကြခြင်းတော့မှသူကအဲ့ဒါကိုလုပ်ဖို့သူများအကူအညီတောင်းနေတယ်။ကြည်လေအောင်ထင်ကြောက်ဖို့အတွက်ဆန့်ကျင်ချက်များ။နံပါတ်၁ဒီလိုကလေးမျိုးဟာရှုံးနေမှုကိုမျှော်လင့်ထားပြီးသားဖြစ်နေတတ်ပါလေ။ပူပေါင်းဆောင်ရွက်ရတဲ့အလုပ်တွေမှာစွန့်ရည်ရလို့ရှာနေမယ်။အချင်းချင်းကြဆုံးမှုကြကြိုးစားစဉ်းစားလဲကုန်ခန်းနေပါလိမ့်စိတ်အားရောလို့ကြောင်းလဲလက်တွေ့လောကထက်စိတ်ကူးကဘာကားတာသူကပျော်ရွှင်မှုပုံရစေပါလေနံပါတ်၄အလုံးမှာအာရုံစိုက်ဖို့အချင်းချင်းတိုက်တွန်းတာလို့ရှောင်းတာဒီလိုတိုက်တွန်းစကားကတစ်ခါတည်းစွန့်ကြုံဖြစ်သွားစေတတ်ပါလေနံပါတ်၃အတန်းလုံးကဝင်မပါဘဲအချင်းချင်းဖြုံးနေလို့ဆိုပြီးစိတ်ကူးရတတ်တယ်မစားပါနဲ့အပြစ်လဲမဆိုပါနဲ့နံပါတ်၄သူ့ကိုတီချာဆက်ဆံပြီးဘယူဆိုင်မှုကိုရတာပါဒီလိုဆိုသူကအောင်မှုအတွက်အခွင့်အလမ်းအကောင်းဆုံးဖြစ်နေတာကိုရတာပါလိမ့်မယ်နံပါတ်၅စိတ်ကူးရတဲ့သူကိုရင်မှတ်ချက်တကယ်ဖြစ်လာအောင်လုပ်ပေးဖို့အတွက်ရေရိုးရှင်းရှင်းစူးစမ်းပြီးတူးတက်လာအောင်ပေးဖို့ဆရာကရင်မှတ်ချက်ချထားပါနံပါတ်၆ချိန်ချောက်တာတီယောဆောင်ကြတာလောက်ပါနဲ့သာဆိုဒီကြောင့်ကနောက်ကိုပြတ်ဆုတ်သွားတာလည်းနဲ့လက်ဘက်ခွင်သူ့အပြုတ်ကိုလက်မျိုးရှုထားတာပြစ်တံပေးတာနဲ့စိတ်ဆိုးပြတာတွေကအထောက်ကူဖြစ်နေမှရှိတာသူလိုချင်နေတာကနည်းနည်းနဲ့ငြိမ်းဆိုင်မှုမျိုးကပြပါပြီခင်ဗျာဒီစာလေးကစိတ်ကိုတင်ခြင်းတို့မဟုတ်နှလုံးသားလေးရအောင်တင်ကြခြင်းတိချိဆွတ်တဲ့ဟာစာလေးမှဖြစ်ပါတယ်ဒီစာလေးကိုမီယာရာဘီကရေးတာထားပြီးမောင်လေးကပါရပြဆိုထားတာဖြစ်ပါတယ်ကျွန်တော်ဆေးရခိုင်ပါ